စိတ်ဝင်စားပေါ်အာဖဂန်နစ္စတန်အကြောင်းကိုတင်ပြပေးရစီခင်ဗျာ။အာဖဂန်နစ္စတန်နိုင်ငံရဲ့အမည်အပြည့်ဆုံးကတော့အာဖဂန်နစ္စတန်အစ္စလာမစ်သမ္မတနိုင်ငံဖြစ်ပါတယ်ခင်ဗျာ။တောင်အာရှနဲ့ဗဟိုအာရှကြားရှိတောင်ငုံတောင်နဲ့အလွန်ထူထပ်သောကုန်းတွင်းပိတ်နိုင်ငံတစ်နိုင်ငံလည်းဖြစ်ပါတယ်ခင်ဗျာ။တောင်ဘက်နဲ့အရှေ့ဘက်တွင်ပါကစ္စတန်နိုင်ငံ၊အနောက်ဘက်တွင်အီရန်နိုင်ငံ၊မြောက်ဘက်တွင်တက်ကမင်နစ္စတန်နိုင်ငံ၊ဥဇ်ဘက်ကစ္စတန်နိုင်ငံနှင့်တာဂျီကစ္စတန်နိုင်ငံအရှေ့မြောက်ဘက်တွင်တရုတ်ပြည်သူသမ္မတနိုင်ငံတို့နှင့်နယ်နိမိတ်ချင်းထိစပ်လျက်ရှိပါတယ်ခင်ဗျာ။အာဖဂန်နစ္စတန်နိုင်ငံရဲ့မြို့တော်နဲ့အကြီးဆုံးမြို့ကတော့ကဘူးမြို့ကြီးပဲဖြစ်ပါတယ်ခင်ဗျာ။ကိုယ်ဝယ်ယုံကြည်မှုကတော့အစ္စလာမ်ဘာသာကို 99.8% ခန့်တော့ကိုယ်ဝယ်ကြပြီးတော့အခြားဘာသာကိုယ်ဝယ်သူ 3.3% ခန့်တော့ရှိကြပါတယ်ခင်ဗျာ။အိန္ဒိယစုစုပေါင်းအနေနဲ့ကတော့ 2,500,282 စတုရန်းပိုင်းရှိပါတယ်ခင်ဗျာ။အာဖဂန်နစ္စတန်နိုင်ငံဟာကမ္ဘာဧရိယာအဆင့်မှာ40မှာရပ်တည်နေပါလေခင်ဗျာလူရေကတော့2022ခုနှစ်မှာ41.73 မီလီယံရှိပါလေခင်ဗျာငွေကြေးနေနဲ့ကတော့အာဖဂန်နီ AFN ကိုအသုံးပြုကြပါလေခင်ဗျာအမေရိကန်ဒေါ်လာဟာ80အာဖဂန်နီခန့်နဲ့ညီမျှပါလေခင်ဗျာရင်ကျော်စနစ်ညာမောင်းဖြစ်ပြီးတော့တယ်လီဖုန်းဘုတ်က +93 ကိုအသုံးပြုပါတယ်ခင်ဗျာ